စစ်မြေပြင်မှာအရေးမလာတဲ့အခါစစ်နီးဖြူဟာအနေနဲ့တုံးလိရှိတဲ့မြေလံစနစ်ထက်ပိုဆိုးွားတဲ့လိုရက်တွေကိုစစ်ကောင်စီကကျွလွန်နေတယ်လို့အများကသုံးသပ်ကြပါတယ်စစ်ဦးဘလူးဆိုတဲ့အတိုင်းတက်ကွဲမရှိလဲရွာတွေကိုစစ်ကြောင်းထိုး PDF ပြည်သူ့ကာကွယ်ရေးတပ်တွေရှိနိုင်မယ်ထင်တဲ့နေရာတွေလို့ယူဆရင်ရွာတွေကိုစစ်ကောင်စီကမရှုံနေပါတယ်ဥပမာမုံရွာမြို့နယ်စစ်ကောင်စီကျောက်စစ်ပုံအမြောက်တပ်ဖွဲ့ဝင်90လောက်ကဒီနှစ် February လောက်ကုန်ပိုင်းကမတ်လဇန်အတွင်းမုံရွာမြို့နယ်အရှိချမ်းကရွာတွေကိုစီးနှင်းမိရှို့တဲ့ဖြစ်ရမျိုးပါတပ်ပွဲမရှိလဲရွာတွေကိုမိရှို့တာပဲလို့စကိုင်းတိုင်းမုံရွာခြေစိုက်ကာကွယ်ရေးတပ်ဖွဲ့ဝင်တယောက်ကပြောပါတယ်။တပ်ပွဲမရှိလဲလို့ဆိုတော့သူတို့ရှေ့တယ်လို့ရှေ့တယ်လို့ပြောမှာမဟုတ်လား။ကျွန်တော်တင်လို့အမြောက်တပ်ရှေ့တယ်နေပြီးတော့အခုရှေ့ပြောင်းနေတယ်ဒီ။ဒေါ်လေးရာစုကကိုအောင်မှလို့မျိုးရှင်းနေတဲ့ပုံနဲ့ဒီက။ဒီထိုင်အထိုင်စကွန်းနေကြီးအနည်းတော့ရှင်းနေတဲ့နေသားလို့ကျွန်တော်ကမြင်တယ်။ဘာလို့လဲဆက်ရှုပ်နေလို့မြင်လား။ဒီလိုလို့ရဟာမြေလံစနစ်ထက်လုံးနေလို့နိုင်ငံရေးလိလာသူဦးသန်းစိုးနိုင်ကထောက်ပြပါတယ်နိုင်ငံတော်မကာကွယ်ဘဲနဲ့ပြည်သူတွေရဲ့ဘဝတွေကိုဖျက်ဆီးနေတာပြည်သူတွေရဲ့အိုးအိမ်ကိုမိတိုက်နေတာပြည်သူရဲ့စားနပ်ရေးခါတွေကိုဓာတ်ဆီလောင်မိရှုပ်နေတာဆိုတာမြေလံစနစ်တွေလွန်သွားပြီဖက်စစ်စနစ်တွေတောင်ပူပြီးတော့ချိုးဝါရက်ဆက်ရိုင်းပြတယ်အမိုင်းကာလာဖြစ်တယ်မြေလံစနစ်ဟာတက်ဆုပ်ရချိန်မှာမစားရအမဲသဲနဲ့ပက်တယ်လို့မြင်မြင်သမျှတီးနှံကျွေးနှောအဆောက်အုံလန်တရာမှန်သမျှကိုဖျက်ဆီးတာဖြစ်ပြီးစစ်တပ်ကကျင့်သုံးတယ်လို့ဗြိတိန်ဆွေဆောင်ချမ်းကဖွင့်ဆိုပါတယ်အတိုက်ကအင်အားစုမှာတိုက်ခိုက်နိုင်တဲ့စွမ်းရည်ဘာတစ်ခုမှမကြံတော့အောင်ဒါမှမဟုတ်တော်လန်ခုကနာကိုအပြစ်ပေးဖို့နဲ့ရန်သူစွမ်းရည်ကြဆင်းအောင်မြေလံစနစ်ကျင့်သုံးတယ်လို့ပြောပါတယ်Scotch Art Policy မြေလံစနစ်ဆိုတဲ့ဝါဟာရကို1938ခုနှစ်မှာထုတ်ဝေတဲ့ဒုတိယအကြိမ်မြောက်တရုတ်ဂျပန်စစ်ပွဲအစိန်ခံစားမှပထမဆုံးသုံးစွဲတယ်လို့လည်းဖော်ပြပါတယ်1939က1945ထိဖြစ်ပွားတဲ့အဲ့ဒီစစ်ပွဲမှာတရုတ်ဝါဟာရဂျောက်တူကိုဘာသာပြန်တယ်လို့ဆိုပါတယ်အဲ့ဒီစစ်ပွဲကအတော့ကိုဆိုးဝါးရက်ဆက်တယ်လို့သမိုင်းတွင်ပါတယ်ဂျပန်ကတရုတ်ပြည်ကျူးကျော်စစ်ဆင်ရတာပေါ့အတော့ကိုရက်ဆက်ကြမ်းတမ်းပါကဘာကကူကိုတော်တော်လေးကိုခြောက်ခြားလောက်တဲ့ကိစ္စပါဒါပေမဲ့အဲ့ဒါကပြပကနေပြီးတော့ကျူးကျော်ခံအခုကဒီနေ့ဗမာပြည်မှာအဲ့ဒီတမိုင်းမှတ်တမ်းတွေကအခြေအနေတွေပိုပြီးဆိုးနေတမိုင်းတစ်လျှောက်ဆိုးအောင်လို့ပြောရမှာ1939က1945အတွင်းဖြစ်ပေါ်တဲ့ဒုတိယကမ္ဘာစစ်မှာလည်းဖက်စစ်တပ်တွေရောမဟာမိတ်တွေပါညီလံစနစ်တုံးခဲ့ပူပါတယ်